ရင်းဝင်ရောက်လျက်ရှိနေတဲ့တရင်ကိုတင်ဆက်ပေးသွားပါမယ်။ရန်ကုန်တိုင်းလေကူမြို့နယ်ရှိရက်ွက်ဈေးရွာစခွန်နယ်ခွေအတွင်း၌အောက်တဘာလ၈ရက်နေ့မှစတင်ကမိုးသည်ထန်စွာရွာသွန်မှုကြောင့်ရင်းဝင်ရောက်မှုများဖြစ်ပေါ်လျက်ရှိကြောင်းသိရှိရတာဖြစ်ပါသည်။လေကူမြို့နယ်ရှိမြို့မရက်ွက်အောင်မင်္ဂလာရက်ွက်ကျွန်းကလေးကြောက်ကရင်ဆွေလက်ဆရက်ကွင်းဖောင်စီအရှိစကန်းကြီးကြာရင်ကလီထော်အနောက် ကလီထော်အရှိမင်းကုန်းဖဲခမဲစာဘူးတောင်ငါးစုတောင်တငယ်ချောင်းအုံနေကုန်းကျေးရွာတို့ရှိနေအိမ်များအတွင်သို့ရေဝင်ရောက်မှုများဖြစ်ပေါ်လျက်ရှိနေတယ်လို့လည်းသိရပါတယ်။ထို့ကြောင့်ရန်ကုန်တိုင်းဒေသကြီးမိသက်ဦးစီးမှုရုံမှရှာဖွေကယ်ဆယ်ရေးရေရင်ဆက်နှက်စီးနေတဲ့အတူရှာဖွေကယ်ဆယ်ရေးတပ်ဖွဲ့ဝင်များအရန်မိသက်တပ်ဖွဲ့ဝင်များနဲ့လူမှုကွန်ရက်ရေးတင်ဝင်များကရေဝင်ရောက်နေသည့်နေအိမ်များ
Rashi, Turiya Shama, Pinayan Pono di Sound at Drenai, Shimya Winyan Nigui, Legumunemi Tesakama Tapa Wimyani, Lumukuni Tim Wimyaka, Pono di Sound Dren, the Nidon Nido Muti Sayaro, Tangaromia, she been looking at the Busan Pigates at Sound Lady Shia Bari. Shakuya Payaji, the Manning and Ed Yama mooted and saw Yatom Hutan, Shiti Murip Yaponibi, Bakum Yugaro, Suya Song Tinigo in Sinyala Lip Yapari.